အားလုံးပဲမင်္ဂလာပါကျွန်တော်ကဒီဗီဒီယိုလေးမှာတော့ China e-commerce site တစ်ခုဖြစ်တဲ့ Alibaba ကနေဈေးဝယ်တဲ့အပိုင်းလေးကိုရှင်းပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ Alibaba application လေးကို Google Play Store, iStore နဲ့ third party website တွေကနေအရင် download လေးဆွဲလိုက်ပေါ့နော်အဲ့ဒါလေးပြီးသွားပြီဆိုတော့ကျွန်တော်တို့ application လေးကိုဝင်လိုက်ပါမယ် application လေးကိုဝင်လိုက်တာနဲ့ကျွန်တော်အခု screen မှာပြထားသလိုမျိုးလေးမြင်ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့က skip ကိုနှိပ်ပြီးတော့ကြော်လိုက်လို့လည်းရသလိုဒီမှာလည်းကျွန်တော်တို့ကTexas who you are နေပြီးကျွန်တော်တို့ retailer လား distributor လား manufacturer လားကျွန်တော်တို့အတွက်ကိုယ့်ဘက်ကိုဒီ business အတွက်မဟုတ်ဘဲနဲ့လားကျွန်တော်တို့ရွေးလို့ရတယ်ပေါ့နော်ကျွန်တော်ကတော့ဒီမှာ skip လိုက်ပါမယ်ဒါဆိုတော့ကျွန်တော်တို့က home screen ရောက်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ဒီမှာကကျွန်တော်တို့ဒီ account လေးပေါ့နော်ဖွင့်ဖို့လိုပါမယ် register မလုပ်ရသေးရင် register ပေါ့နော် register လုပ်ပြီးသွားရင်တော့ကျွန်တော်တို့က login ဝင်ဖို့လိုမယ်ကျွန်တော်ကတော့ဒီမှာ register လုပ်ထားရပေါ့နော်ဒါပေမဲ့အဲ့ register တွေlogin တွေကိုသွားဖို့အတွက်ဆိုရင်ဒီ my Alibaba ဆိုတဲ့နေရာလေးကနေဝင်ရမှာဖြစ်ပါတယ်ဆိုတော့ဒီမှာသူကဒီမှာပြပြီပေါ့နော်sign in တော့ register ဆိုပြီးပြပါတယ်ပြီးတော့ကျွန်တော်တို့ကဒီ account လေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်ဆိုတော့သူကဒီမှာကျွန်တော်တို့ပြလာနိုင်မယ်Gmail နဲ့ဝင်မှာလား LinkedIn နဲ့ဝင်မှာလားTwitter နဲ့ဝင်မှာလား Facebook နဲ့ဝင်မှာလားဒါမှမဟုတ်ဒီကနေ register လုပ်မှာလားပေါ့နော်ကျွန်တော်ကလုပ်ပြီးသားဆိုတော့ Gmail နဲ့ဝင်မယ်ကဲမလုပ်ရသေးရင်ဒီ register လေးကိုနှိပ်ပြီးတော့သွားလုပ်ရမှာပေါ့နော်ဆိုတော့ကျွန်တော်ကတော့ Google ဆိုတာလေးကိုနှိပ်လိုက်ပါမယ်ဆိုတော့ဒါကျွန်တော်ရဲ့ဒီ account လေးပေါ့နော် register လုပ်ထားတဲ့ account လေးနဲ့ကျွန်တော်တို့ဝင်ပြီးသွားပြီနောက်တစ်ခါကျွန်တော်တို့ဒီမှာဒီပတ်စံကိုကျွန်တော်တို့ဒီမှာ change လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ setting ပေါ့နော်အဲ့ဒီနေရာနေပြီးတော့ကျွန်တော်တို့ဒီမှာကိုနေတဲ့နိုင်ငံကိုလည်းမြန်မာဆိုတာလေးကိုအဲ့ဒါလေးကိုနှိပ်ပြီးတော့နေတဲ့နိုင်ငံ change လို့ရတယ်လို့လက်ရှိမှာဒီမှာကျွန်တော်တို့ USD ပေါ့နော် currency ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်ကအထက်အငွေတွေကိုဒီ AliExpress မှာလိုပဲပေါ့နော်ကျွန်တော်တို့မြန်မာကျပ်ကိုပြောင်းလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့တစ်ချက်ရှာကြည့်အောင်ဒီမှာမြန်မာကျပ်ပေါ့နော်ဆိုတော့ okay တော့ကျွန်တော် reminder လေးတော့ပေါ်လာတယ်ပေါ့နော်ဒီ currency ကကျွန်တော်တို့အနေနဲ့ဈေးဝယ်ပြီးပေးချင်နေမှာ check out လုပ်ဖို့တော့မရသေးဘူးဒါပေမဲ့ကျွန်တော်အနေနဲ့ဒီ product ကိုကြည့်ရတဲ့နေရာမှာတော့ဒီမြန်မာကျပ်အနေနဲ့ခန့်မှန်းကြည့်ငွေဈေးအနေနဲ့ကြည့်လို့ရတယ်ပေါ့နော် okay လောက်ဆိုလုံလောက်တယ်ကျွန်တော် okay လုပ်လိုက်မယ်ဒါဆိုသူတို့အနေနဲ့ကျွန်တော်တို့မြန်မာကျပ်အနေနဲ့ပြမယ်ပေါ့နော်ပြီးရင်ဘာသာစကားကျွန်တော်တို့ရွေးချယ်လို့ရတယ်နောက်ကျွန်တော်တို့မှာ password ချိန်တာတွေဘာလို့လုပ်လို့ရတယ်ပေါ့နော်ကျွန်တော်ကဒီကောင်လေးကဒီလောက်ပဲပြန်ထွက်လိုက်မယ်တစ်ချက်ပြီးတော့ရင်ကျွန်တော်တို့အနေနဲ့ဘာလို့ရမလဲပေါ့နော်ဘာလို့ရမလဲဆိုတော့ဒီမှာကျွန်တော်တို့က verify လုပ်ဖို့ကြံသေးတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနာမည်လေးကိုတစ်ချက်နှိပ်လိုက်မယ် profile လေးပေါ့နော်ဆိုအဲ့ profile လေးရောက်သွားပြီဆိုတော့ကျွန်တော်တို့ကဒီမှာ email မှာသူကဒီ verify ဆိုပြီးရှင်းပေါ့နော်ဆိုအဲ့နေရာမှာကျွန်တော်တို့ဒီ verify မလုပ်ရသေးဘူးဆိုရင်သူကဘယ်လိုပေါ်မလဲဆိုတော့ဒီသူက unverify no verify လို့ပေါ်တတ်တယ်ပေါ့နော်အဲ့လိုလေးပေါ်လို့ရှိရင်ကျွန်တော်တို့က Gmail ကိုပို့ထားတဲ့ဒီ mail လေးရောက်နေမယ်ပေါ့နော် Alibaba ပို့တာအဲ့ဒါလေးကိုဝင်ပြီးတော့ verify လုပ်လိုက်ရင်ရပါပြီဒါကတော့ကျွန်တော်တို့ဒီ application လေးကို installation လုပ်တာနဲ့ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီ account ဆက်တဲ့ပိုင်းလေးပေါ့နော်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ပစ္စည်းလေးတွေကိုကြည့်မယ်ဆိုရင်ကျွန်တော်တစ်ချက်ဝင်ကြည့်မယ်ပေါ့နော်okay ဒီမှာသူကကျွန်တော်တို့မြန်မာကျပ်အနေနဲ့ပြထားပြီပေါ့နော်အရင်ကျွန်တော်တို့ USD ကနေမြန်မာကျပ်အနေနဲ့ခံမှန်းဈေးတွေပုံစံလေးနဲ့ပြထားပြီပေါ့နော်အားလုံးကကျွန်တော်တို့ဒီတစ်ခုနဲ့တစ်ခု e-commerce site တွေကအရန်တူရများတယ်ပေါ့နော်တူရများတဲ့အတွက်သူ့ရဲ့ function တွေကိုအသုံးပြရလဲတစ်ခုကိုသုံးတိုင်းကျန်တဲ့တစ်ခုကိုသုံးတတ်ဟိုကအရန်လွယ်ကူပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒီမှာပစ္စည်းတွေရှာမယ်ပေါ့နော်ပစ္စည်းတွေရှာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒီ category တစ်ပါးတန်းလေးရှိရပေါ့နော်အဲ့ category ဘားတန်းလေးကနေရွှေ့ရှာလို့ရတယ်ပြီးရင်ဒီကနေလည်းကျွန်တော်တို့ရှာလို့ရတယ်ပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်တို့ကထုံးစံအတိုင်းလေးပဲကျွန်တော်တို့မှာစာနဲ့ရိုက်မလားပုံနဲ့ရှာမလားပြီးရင်ကျွန်တော်တို့အနေနဲ့ဒီကိုကပစ္စည်းတစ်ခုကို save လာတယ်ပေါ့နော်save လာတယ်ဆိုလို့ရှိရင်အဲ့ save လာတဲ့ QR code ပေါ့နော် QR code လေး save လာတယ်ဆိုရင်ကျွန်တော်တို့အဲ့ save လာတဲ့ QR code လေးကိုဒီဘယ်ဘက်တောင်လေးမှာမြင်ရတယ်ကျွန်တော်ဒီ QR လေးကိုဖွင့်လိုက်ပေါ့နော်QR လေးကိုဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာသူအဲ့ QR ဖတ်တဲ့နေရာလေးပေါ်လိုက်မှာပေါ့နော်ကျွန်တော်တို့ကင်မရာလေးကိုကျွန်တော်တို့ကဒီ allow လုပ်ပေးလိုက်ရင်သူကအဲ့ကင်မရာလေးနဲ့ဖတ်ပေးပြီးတော့အဲ့ပစ္စည်းကိုတူတာဒီအကုန်လုံးသူကဒီပစ္စည်းရောနောက်ဒီပစ္စည်းနဲ့ဒီတူတဲ့ဟောင်းတွေရောပေါ့နော်ချပြီးတော့ကျွန်တော်တို့ဖြေးပြီးပြလာပေးရတယ်ပေါ့နော်အဲ့လိုမျိုးတွေနဲ့ကျွန်တော်တို့ကဒီရှာလို့ရပါတယ်ဆိုတော့ကျွန်တော်တစ်ချက်ပြန်ထွက်လိုက်မယ်ပေါ့နော်ဒါကတော့ကျွန်တော်ပစ္စည်းလေးတွေရှာတဲ့အပိုင်းမှာကျွန်တော်တို့ဒီနားလေးမှာတစ်ခုရှာကြည့်လိုက်ရအောင်ပေါ့နော်ဆိုတော့ကျွန်တော်တို့ဘာလေးရှာကြည့်မလဲဆိုတော့ okay
ကျွန်တော်တို့ watch ပေါ့နော်နာရီလေးကိုကျွန်တော်တို့ရှာကြည့်ရအောင်ဆိုတော့ကျွန်တော်နာရီထွက်လာပြီပေါ့နော်အများကြီးပါဆိုတော့ကျွန်တော်နာရီလေးတွေကိုကြည့်လို့ရပါတယ်ပြီးသွားလို့ရှိရင်တစ်ခုချင်းစီကိုကျွန်တော်ဝင်ကြည့်လို့ရတယ်ပေါ့နော်အခုဆိုဒီကောင်လေးကိုဝင်ကြည့်လိုက်မယ်ဆိုတော့ကျန်တဲ့ကောင်တွေအားလုံးကခက်စင်စင်နေကြီးပါပဲเนาะဆိုတော့ကျွန်တော်တို့ဒီအသေးစိတ်လေးကိုတော့နောက်ထပ်ဗီဒီယိုလေးတွေနဲ့ထပ်လုပ်ပေးပါမယ်ဒါကတော့ကျွန်တော်တို့ဒီပစ္စည်းလေးကိုလည်းပေါ့เนาะရှာဖွေလို့ရတဲ့ပုံတွေစာတွေ QR code တွေနဲ့ရှာလို့ရတဲ့ပိုင်းလေးကိုရှင်းပြပေးရဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်